ပြည်တော်ကုန်စည်ပို့ဆောင်ရေးဝန်တွင်ကမှတ်ရန်ထားတဲ့ဆိုင်ငယ်18ခန်းကိုဌာနဆိုင်ရာကဒီဇင်ဘာလ19ရက်နေ့မှာဥပဒေနဲ့အညီဖယ်ရှားရှင်းလင်းတော့မှာဖြစ်ပါတယ်။အဲဒီဆိုင်ငယ်18ခန်းထဲမှာရောကြီးသိန်း30ရယူထားတဲ့ဆိုင်ငယ်10ခန်းရှိပြီးကျန်တဲ့8ခန်းကရောကြီးငွေရယူထားတာမရှိသေးတာလည်းဖြစ်ပါတယ်။အဲဒီလိုရောကြီးရယူထားခြင်းမရှိတဲ့ဆိုင်ငယ်ပိုင်ရှင်တွေကသမရနဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်စီအတနာခံတင်ပြသွားမယ်လို့ဒီဇင်ဘာလ17ရက်နေ့ကရန်ကုန်မြို့မြန်မာဂျာနယ်လစ်ရုံးခန်းမှာသတင်းစာရှင်းလင်းခဲ့တာပါ2021ခုနှစ်နိုဝင်ဘာလမှာသူတို့စပြီးသူတို့ဖြတ်ခိုင်းတယ်ဖြတ်ခိုင်းတော့ကျွန်တော်တို့ရောက်ခါကြဆိုတော့ကျွန်တော်တို့လည်းသိပြီးတော့ဒီဆိုင်ငန်းတွေအကျိုးများလည်းမခံစားရသေးတဲ့အတွက်ကျွန်တော်တို့ကမဖြတ်နိုင်ပါဘူးမဖြတ်နိုင်ပါဘူးဆိုပြီးတော့သူတို့လူကြီးတွေအထက်ဆိုင်ရာပုဂ္ဂိုလ်တွေကျွန်တော်တို့သွားပြောတယ်ပြောတဲ့အချိန်မှာသူတို့ကနေပြီးတော့ကျွန်တော်တို့ကိုဆက်ပြီးတော့ရောင်းချဆိုပြီးတော့ဘာမှပြဿနာမတက်စင်နဲ့ဆိုပြီးကျွန်တော်တို့မှာလိုက်တယ်ဆိုကျွန်တော်တို့ပြန်ရောင်းပါတယ်ပြည်နာကုန်စည်ပို့ဆောင်ရေးဝန်တွင်ကဆိုင်ခန်းတွေကိုကုန်ရန်ပို့ဆောင်ရေးကုန်စည်ပို့ဆောင်ရေးဌာနကွဲက2015ခုနှစ်ဖေဖော်ဝါရီလကစပြီးငှားရန်ကကောက်ခံခြင်းမရှိဘဲဆိုင်ခန်းဖယ်ရှားပေးဖို့တတိပေးစာအကြိမ်ကြိမ်ပေးပို့ခဲ့တာပါဒါ့အပြင်ဒီဇင်ဘာလ10ရက်နေ့ကဆိုင်ခန်းပတ်ရှင်တွေနဲ့တွေ့ဆုံပြီးဒီဇင်ဘာလ19ရက်နေ့နောက်ဆုံးထားဖယ်ရှားပေးဖို့ကိုလည်းထပ်မံအကြောင်းကြားခဲ့တာဖြစ်ပါတယ်ပါလေ2015ခုနှစ်နှစ်ပိုင်းမှာကျမတို့ကိုသူတို့ဖယ်ရှားတဲ့အခါမှာကျမတို့မှာဒီ NLD အစိုးရတက်လာတဲ့အချိန်ပေါ့နော်အဲ့ဒီအချိန်မှာကျမတို့သမ္မတရေးဦးထင်းကျော်ကိုစာရေးပို့ခဲ့တယ်။နောက်ပြီးတော့ NLD ရုံးတချုပ်ကိုလည်းကျမတို့စာပေးပို့ခဲ့တယ်။ကျမတို့ရဲ့15ရက်ကွက်ရုံးကလွှတ်တော်ကိုစလင်ကိုကျော်ကျော်ဦးရဲ့ကိုကျော်ကျော်ဦးရဲ့ကိုကျော်ကျော်ထွန်းရင်ကိုကျမတို့ကဒီလွှတ်တော်ကိုစလင်တွေကျမတို့စာရေးပို့ခဲ့ပါအဲ့လိုရောကြီးတိန်30ရယူထားတာမရှိတဲ့ဆိုင်ငန်းပတ်ရှင်တွေကနိနာကြီးကြက်သိန်း100ပေးဖို့ကုန်လန်းပို့ဆောင်ရေးကုန်စီပို့ဆောင်ရေးဌာနခွဲစီမှာတောင်းဆိုထားတာလည်းဖြစ်ပါတယ်ခင်ဗျာ။